လူဆိုတာတနေ့သေးမှာပဲအဲ့ဒီတနေ့သေးမဲ့လူချင်းမှာဘာဟာကိုအတွက်ရေးချဆုံးလို့ဆိုစီဝိတသင်္ခယမိအသက်သေးဆုံးနေတဲ့ချိန်အသက်ကုန်ခန်းသွားလို့ဆုံးသက်သွားတဲ့ချိန်လေးမှာပုံညာကိုလှုပ်ထားတဲ့ကုသိုလ်ကောင်းမှုကဒုက္ခချမ်းသာမှုအတွက်ပဲအာကိုရှိတယ်လေငါမှာဒါနကုသိုလ်ရှိတယ်ငါမှာသီလကုသိုလ်ရှိတယ်ငါမှာကမ္မထဘာဝနာတွေပွားများထုတ်တယ်ဘယ်နှစ်ငါကျင့်ထားတယ်ဆိုရင်ငါဘာတွေလှူထားတယ်ဆိုရင်ဒါနကောင်းငါဘယ်လိုသီလတွေစောင့်တည်တယ်ဥပုသ်တွေစောင့်တည်တယ်စသဖြင့်ကိုလှုပ်ထားတဲ့ကုသိုလ်ကောင်းမှုတွေတေခန္တိကိုတယောက်တည်းသွားရတော့မယ်ဆိုတဲ့အချိန်လေးမှာတကယ်ကိုစိတ်ကြည်နှံ့စရာကြီးဖြစ်တယ်ဒီလိုဆိုတာနော်အဲ့ဒါကြောင့်မို့အဲ့ဒီအချိန်မှာလူတွေကအားအငယ်ဆုံးပဲအားအငယ်ဆုံးတချို့ဆိုလို့ရှိရင်ဆိုပါစို့ကင်ဆာယောဂါသေတော့မယ်ဆိုတာလူတွေဟာတချို့ကြတော့မသိအောင်ဖုံးထားကြမသိအောင်ဖုံးထားမသိအောင်ဖုံးထားတာကောင်းသလားလို့ဆိုလူမှတတ္တိကိုစရတယ်မွေးထားတနေ့သေမယ်ဆိုတာကိုမွေးထားဒီဗုဒ္ဓဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေတောင်မှပဲသေတာကိုရဲရဲဝံ့သိနိုင်အောင်ကြိုးစားထားတာရှိတယ်ဒါကြောင့်မို့မြတ်စွာဘုရားပုံဉ္ဇဉ်ဒုက္ခစီဝိတသင်္ကေယကုသိုလ်ကောင်းမှုတွေအားကိုးလိုက်